အားလုံးပဲသင်တဲ့စတင်အောင်နော်သင်တဲ့စတင်ခင်မှာတရားရဲ့ပန်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသုံးတင်ရဆိုပြီးတော့ရှိခိုးပူဇော်ဖုန်တော်မှန်လျှောက်ကြောကြပါစို့နမောတတဘဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ဒီနေ့သားများလုံးမင်္ဂလာပါဒီနေ့2022ခုနှစ်တလပိုင်း31ရက်နေ့တွေကူလို့လာတောင်ကုန်တော့မယ်နော်ဒီတဲ့ပဲဗျာအချိန်တွေကုန်တော့ဘွားတော်ပူတော့မယ်ပြေစမှုရှိမရှိတော့ကိုကိုပဲသိမှာပေါ့လေဒါပေမဲ့များတော့ပြတော့ကိုကိုအားလို့အားမြဖြစ်တာတော့မှန်ပဲရလာမဲ့ဘဝနဲ့ရှင်ကြည့်မဲ့ဆိုရင်လုံးနေတဲ့အလုပ်ကိုအားမရဘူး။အော်ငါလေကုသလို့တာတော့ဟုတ်ပါရဲ့ဒါပေမဲ့နောက်ဘဝကြာရင်ပြည်စုံတဲ့ဘဝရနိုင်ပါမလားဝိစိတ်ကိစ္စပေါ့နော်။တန်တရားဝင်နေတော့ပဲကုသိုလ်တတိယမယုံရတာလည်းပါတာပေါ့နော်။ပြီးတော့ကိုမပြင်းနိုင်တာလည်းပါပြောရမှာပေါ့နော်။ဒါပေမဲ့နောက်ဘဝဆိုမရှိဘူးလားဆိုတော့ရှင်တဲ့ပုဂ္ဂိုလ်တွေအနေနဲ့တော့နောက်ဘဝရှိတယ်မရှိဘူးပြောတာတော့ခက်ပါတယ်ပြလို့မှမရတာဟုတ်ဒါပေမဲ့မွေးလာတာကိုကြည့်အဲ့ဒါနောက်ဘဝလာတာပဲတခြားလာတာမဟုတ်ဘူးကိုလည်းပဲသိပြီးလူပြန်ဖြစ်ရင်ဘဝထဲဝင်လာမှာပေါ့နော်တခြားထဲဝင်ဘဝထဲကိုကြောက်သွားမှာပေါ့နော်အဲ့ကြောင့်နောက်ဘဝဆိုတာရှိနေဆဲပါပဲတန္တရာခီးကိုသွားတဲ့ပုဂ္ဂိုလ်တွေအနေနဲ့ခန္ဓာမပြတ်သေးသေး၍နောက်ထပ်ခန္ဓာရနေအောင်ပါပဲဒါကြောင့်မို့ကံနဲ့ဉာဏ်ကိုကွဲပြားခြားနာစွာသိပြီးတော့ကံဖြတ်တဲ့လုပ်ငန်းလုပ်တတ်ဖို့လိုအပ်ပါတယ်။ဒါဆိုတော့ကိုလက်ရှိသင်တော့မှာကပုဂ္ဂလာဗေဒပုဂ္ဂလာဗေဒပုဂ္ဂလာဆိုတာကပုဂ္ဂိုလ်ဗေဒကအရေးအတွက်ပေါ့လေပုဂ္ဂလာဗေဒဆိုတာပုဂ္ဂိုလ်အရေးအတွက်ပုဂ္ဂိုလ်ဗေဒကအရေးအတွက်ဗုဒ္ဓကဟောတဲ့ထဲမှာပေါ့နော်30ပုံထဲမှာရှိတဲ့ပုရုဇဉ်သောတာပန်တဂရအနာဂံယန္တာအကုန်လုံးပေါင်းလိုက်တဲ့ခါမှာအကောင်ရည်တွဲနဲ့မဟုတ်ဘူးနော်ကံအခြေအနေနဲ့ရည်တွဲတာအကောင်ရည်တွဲဆိုတော့ရည်လို့မရနိုင်ဘူးအမျိုးသားတော်မှာနဲ့မှမနေတာကိုသူတို့ဒီဟောပေါ့နော်လေးလာတဲ့ထဲမှာဘီပြားပေါ့နော်ဦးဇင်းတို့သိတာပြားတော့ပဲသိတာပြားမျိုးစေ့ပေါင်း3000ခွဲရှိတယ်မျိုးစိတ်အမလီပြားကောင်ကြီးမဟုတ်ဘူးမျိုးလုံးပြပါတယ်ဟာလောကမှာငါမသိတာအများကြီးပဲကံပေးလို့ဖြစ်လာတဲ့သဘောတွေကမျိုးစိတ်ပေါင်းတော်မှာနဲတာမှမဟုတ်တာအကောင်ဆိုရင်ဘယ်လောက်များလိမ့်မလဲပေါ့နော်မှန်းလို့မရနိုင်လောက်အောင်များလုံးပါတယ်
ta dang ma lu de le mi de bong ma shi da pyo da no lu le ma mi de na pi do Myanmar pi do ma so no Malay sin ko ma sin sa ye bo da bi me phaya ka ai lo myo ayi twet mya lon la de ananta tattawa dwe go pong pi lai de tu ro lou khe de a lou jaw ya la de kan to mo hot long ni de a jaw jaw ya la me bwa ko ji pi do pong pi lai da a so Pogla Beda ma pokko 12 yaw a so Beda ka pokko Beda ka 12 မြို့ပေါ့pokko ayi twet 12 မြို့ရှိတယ်အကျဉ်းစား4မျိုးသိကိုသိရမယ်ဟုတ်ပြီနော်1ဒုဂတိအာဟိပုဂ္ဂိုလ်ဒါဘာကြောင့်ဖြစ်တယ်ဆိုတာဦးဇင်းတို့သင်ပေးမှာတကယ်တော့ဦးဇင်းတို့ဝီတီမိုဘိုင်းနောက်ပိုင်းပေါ့နော်အခုဒါ၄ပိုင်းမြောက်၅ပိုင်းမှာသူကသင်တာရှိတယ်ဒါပေမဲ့၅ပိုင်းဒီဦးဇင်းတို့ဆက်သင်ရမယ်ဆိုဘယ်သူမှမသိဘူးမိပဲပြတ်မလားအင်တာနက်ပြတ်မလားသင်တဲ့ဖုန်းကြီးပဲနေမကောင်းဖြစ်မလားဟောသေးပဲသိမလားပေါ့ရှင်းပြောမယ်အဲ့လိုပဲတွေးကြပါလားတခါကျအဆုံးအမတွေးထားတာရှိတယ်ဒီနေ့သတင်းမှာတွေ့လိုက်တာပေါ့နော်ဦးဇင်းတို့ဒီနိုင်ငံခြားမသွားခင်မှာတော်တော်ကျေးဇူးများတဲ့ဆရာတော်တစ်ပါးရှိတယ်ဦးဇင်းတို့ယွာနာဆရာတော်ပါပဲဦးဇင်းတို့ခေါ်တာသဲပုံဆရာတော်ကြီးပေါ့လေတော်တော်ကျေးဇူးများပါတယ်ဒီအတွေ့အကြုံလေးစသည်ဖြစ်ပေါ့နော်အကုန်သင်ပေးတဲ့ဆရာတော်ကြီးဦးဇင်းတို့လက်ရှိဆရာတော်ထဲအသက်ကြီးတယ်လက်ရှိဆရာတော်ဦးဇင်းတို့ဆရာတော်ကအသက်86နှစ်ဒီဆရာတော်ဆိုအသက်90လောက်ရှိပြီပေါ့ဒီနေ့ပြန်တော်မူသွားတယ်အော်ကြည့်ပြီးတော့ဒီချင်းတရားအရွယ်လည်းမရွေးဘူးအချိန်လည်းမရွေးဘူးနေ့လည်းမရွေးဘူးအဲကြောင့်တည်သွားနိုင်တာပေါ့နော်တည်သွားနိုင်တာပဲဒါပေမဲ့တည်တာကိုတော့ခေါင်းထဲမှာသိထက်เสียမလို့ဘူးနေတဲ့ချိန်မှာဘယ်လိုနေမလဲဆိုစဉ်းစားဖို့လိုတယ်ဟုတ်ပြီဒုက္ခတိအာဟိဒုဂတိဒုကမကောင်းတဲ့ဂတိကဘဝမကောင်းတဲ့ဘဝကိုဒုဂတိလို့ခေါ်တယ်အဲ့ဒီဘဝတွေကမကောင်းတဲ့ဘဝတွေဘာကြောင့်ရတယ်ဆိုတော့ပဋိစ္စသုံးပတ်နဲ့နည်းနည်းပြန်ရှင်းပြပေးမယ်ဒါပေမဲ့12ယောက်တော့အရင်ပြောပြရစီအောင်နော်နံပါတ်1ဒုဂတိအာဟိဟုတ်ပြီနော်အာဟိအဆိုတာကမဟိကအကြောင်းကောင်းတဲ့အကြောင်းမရှိဘူးအဲ့ဆိုမကောင်းတဲ့အကြောင်းတွေကြောင့်ရတဲ့မကောင်းတဲ့ဘဝပေါ့ဟုတ်ပြီနော်အဓိပ္ပာယ်လေးကိုပြန်မှတ်ပေးမယ်ဒုဂတိအာဟိရှင်များဒီမှာဒုဆိုမှန်တယ်ကားငယ်နှလုံးမလို့ဒုဂတိဒုဆိုတာမကောင်းတဲ့ဂတိကဘဝအာကမဟိကကောင်းတဲ့အကြောင်းကောင်းတဲ့အကြောင်းမရှိလို့မကောင်းတဲ့ဘဝကိုဒုဂတိအာဟိလို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့ဒီဘုံသားတွေကအပယ်ဘုံသားတွေကြီးပဲအပယ်၄ဘုံမှာရှိတဲ့တရားကိုဒုက္ခတိအာဟိလို့ခေါ်ပါတယ်ဒါပေမဲ့၄ဘုံစလုံးကိုပေါင်းလိုက်တဲ့အခါမှာပုဂ္ဂိုလ်တယောက်ပဲရတယ်ဒုက္ခတိအာဟိပုဂ္ဂိုလ်တယောက်ပေါ့ဗျပြီးတော့နံပါတ်2ဒုက္ခတိအာဟိနည်းနည်းလေးပဲကြွားတာနော်ဒုနဲ့သူကကောင်းတယ်ဂတိကဘဝတော့ကောင်းတယ်ဒါပေမဲ့အာဟိကကောင်းတဲ့အကြောင်းတရားကြီးအာကဘာဘူးဘဝတော့ကောင်းတယ်ဒါပေမဲ့ကောင်းတဲ့အကြောင်းတရားတွေသူ့မှာပြည့်ပြည့်စုံအပါဘူးအဲ့ဒီပုဂ္ဂိုလ်ကတရားနှစ်ယောက်ရပါပြီနော်12ယောက်ကမယ်နော်ဒုက္ခတိအာဟိပုဂ္ဂိုလ်တရားဒုက္ခတိအာဟိပုဂ္ဂိုလ်တရားဒီဒုက္ခတိအာဟိပုဂ္ဂိုလ်ကလူနဲ့စတုမာရိမှာပဲရှိတယ်လူဘုံမှာရှိတယ်အပယ်ဘုံမှာမရှိဘူးစတုမာရိဘုံမှာရှိတယ်ပြီးတော့နံပါတ်3ဒွိဟေဒွိကနဲ့ဟေကအကြောင်းကောင်းတဲ့အကြောင်းနှစ်ပါးနဲ့ဖြစ်လာတဲ့သဘောဟာသူကတရားကောင်းတဲ့အကြောင်းနှစ်ပါးကအာလောဘအဒေါသဒါဒွိဆိုတဲ့စကားလုံးလေးကိုလေဟိမဒီပကိမမှာသင်ခဲ့ပူတယ်ဗျဟေတုသင်္ကဟဧကဟေဒွိဟေတိဟေအာဟိဆိုတာသင်ခဲ့ပူတယ်ဒွိဟိလို့ပြောရင်ဟိုမှာတော့ဗျာကောင်းတာရောမကောင်းတာပါသူကထက်ပေါင်းတော့ဒွိဟိ
လောဘလည်းပဲတွေးပဲလောဘမောဟဒေါသလည်းပဲတွေးပဲဒေါသမောဟကုသိုလ်လည်းပဲတွေးပဲအလောဘအဒေါသဒါပေမဲ့ပုဂ္ဂိုလ်ခွဲထုတ်တဲ့အခါမှာကြတော့တွေးလို့ပြောပြီးဆိုရင်ကောင်းတဲ့ပုဂ္ဂိုလ်မှတ်ပေးပါဒီပုဂ္ဂိုလ်ကလူမှရှိတယ်ပြီးတော့နတ်ပြည်6ထပ်မှရှိတယ်အလောဘအဒေါသအလောဘဆိုတဲ့ကံပါလာတာမို့လို့သိချမ်းသာတာအဒေါသဆိုတဲ့ကံပါလာတာမို့လို့ကြမ်းပါလို့ရုပ်ချောတာအမောဟဆိုတဲ့ကံမပါတော့မှန်ကန်တဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေပေါ့ဟုတ်ပြီနော်နောက်တစ်ယောက်နံပါတ်4ဒီဟေးကောင်းတဲ့အကြောင်းသုံးခုစုံပြည့်စုံတဲ့ပုဂ္ဂိုလ်မကောင်းတဲ့အကြောင်းက3ခုရှိတယ်ကောင်းတဲ့အကြောင်းက3ခုရှိတယ်ဟေတုပိစီယောမှာလောဘဒေါသမောဟကမကောင်းတဲ့အကြောင်းအလောဘအဒေါသမောဟကကောင်းတဲ့အကြောင်းအလောဘအဒေါသအမောဟ3ပါးစလုံးကိုတည်လို့ခေါ်ပါတယ်အဲ့ဒီအကြောင်းတရား3ပါးစလုံးပါတဲ့ပုဂ္ဂိုလ်ကိုတည်လို့ခေါ်တယ်ဒီမှာ4ယောက်ရသွားပြီပြီးတော့နံပါတ်5သူကြတော့ပေါင်းထည့်လိုက်အရိယပုဂ္ဂိုလ်အရိယပုဂ္ဂိုလ်8ယောက်မဲလေးယောက်ဖိုးလေးယောက်ပေါင်းကြည့်လိုက်အားလုံး12ယောက်ရှိတယ်ဒါပေမဲ့အရိယပြဖို့အတွက်ဒီဟိတ်ဖြစ်မှာဟုတ်ရှင်းချက်ပဲရမယ်နော်ပုဂ္ဂိုလ်12ယောက်ကိုဦးဇင်းတို့အကျဉ်းစားသိချပြီးပြီဆိုရင်ပုဂ္ဂိုလ်တရားစီကိုဘာဖြစ်လို့ဒုက္ကတိအဟိတ်မကောင်းတဲ့ပုံပေါ်မှာကောင်းတဲ့အကြောင်းတွေပါမလာရတာလေဒုက္ကတိအဟိတ်ကောင်းတဲ့ပုံပေါ်မှာကောင်းတဲ့အကြောင်းတွေဘာဖြစ်လို့မပါလာတာလဲပြီးတော့ဒီဟိတ်ကောင်းတဲ့ပုံမှာနေပေမဲ့လို့ဘာဖြစ်လို့မှန်ကန်တဲ့အသိဉာဏ်တွေပါမလာတာလဲတချို့ကျတော့တိဟိတ်အကြောင်း3ခုဘာကြောင့်တည်ဆောင်တာလဲဒါလေးဒီတိုင်းကိုပြင်လို့ရတယ်ဒါမှမဟုတ်အကျဉ်းစားတော့ပုဂ္ဂိုလ်12ယောက်နော်ပုဂ္ဂလဗေဒမှာပုဂ္ဂိုလ်12ယောက်ဒုက္ကတိအဟိက1ယောက်ဒုက္ကတိအဟိက1ယောက်ဒွေက1ယောက်တေက1ယောက်ဒါပုံသေး4ယောက်ဒီရဖြစ်မှသာအရိယာဖြစ်ခွင့်ရှိတယ်ကျန်တဲ့ဒုက္ကတိအဟိတို့ဒုက္ကတိအဟိတို့တွေးတော့ဘလုံလေးနဲ့မှအရိယာမဖြစ်နိုင်ဘူးနော်ကြမယ်နော်အဲ့ဒါ4ယောက်ကိုပုံသေးမှမယ်ဒီ4ယောက်ကပုထုဇဉ်နော်ပုဂ္ဂိုလ်ပြန်ပေါင်းဒုက္ကတိယဟိဒုက္ကတိယဟိဒွိဟိတိဆိုတဲ့ပုဂ္ဂိုလ်တွေဟာပုထုဇဉ်ခေါ်ပါတယ်ပုထုဇဉ်လို့ခေါ်တယ်အရိယာတော့အရိယာပေါ့နော်ဒါဆိုပုထုဇဉ်နဲ့အရိယာဖြစ်မလားဆိုမဟုတ်ပါဘူးတိဟိပုဂ္ဂိုလ်ဖြစ်မှသာအရိယာဖြစ်မှာဒါဆိုပြင်ရတော့မှာတကယ်လို့ပေါ့နော်ဒီဘဝမှာဆိုတရားကျင့်လို့တရားမရခဲ့ဘူးဆိုရင်တောင်မှနောက်ဘဝကျရင်တရားရဖို့တော့လိုတယ်ဒါဆိုပြင်လို့ရသွားပြီနော်ပြင်သေးတယ်ပြီးသွားမယ်ရမယ်နော်ပုဂ္ဂိုလ်12ယောက်တစ်ခုစီဦးစဉ်ပြန်ပြောပေးမယ်တယောက်စီပေါ့နော်ဘာဖြစ်လို့ဒုက္ခတိအာဟိပုဂ္ဂိုလ်ဖြစ်တယ်လဲဘာကြောင့်ဖြစ်တယ်လဲဆိုရင်ကိုမဖြစ်အောင်ဘယ်လိုရှောင်မလဲပေါ်လာလိုက်မယ်လူဆိုတာဟာတဲ့မှားတန်ဝေကရတာမျိုးသင်္ကန်းစာယူတာမျိုးမဖြစ်စေနဲ့တဲ့သူများမှားတာကြည့်ပြီးတော့တန်ဝေကယူပါသင်္ကန်းစာယူပါတဲ့ဒါပေမဲ့လူထဲမှာတော့ထူးဆန်းတာကတချို့ပုဂ္ဂိုလ်တွေကြတော့တဲ့သူများမှားတာကြည့်ပြီးတော့မှားတတ်တယ်ငါမောင်းနေမယ်ဆိုပြီးတော့သင်္ကန်းစာယူတဲ့ပုဂ္ဂိုလ်ဒါကတော့သူတော်ကောင်းတချို့ပုဂ္ဂိုလ်ကြတော့မဟုတ်ဘူးကိုယ်တိုင်မှားပြီးမှမှားတတ်တယ်မှားတာမကောင်းတဲ့ကြိုပြီးတယ်နောက်ထပ်မကောင်းတဲ့ကြိုမရအောင်ငါကောင်းနေမှာအဲ့ဒီပုဂ္ဂိုလ်ကြတော့လူကောင်းတဲ့တချို့ဟာတဲ့သူများမှားတာတဲ့သင်္ကန်းစာမယူဘူးကိုယ်တိုင်လည်းအမှားကိုမပြင်ဘူးအဲ့ပုဂ္ဂိုလ်ကလူမိုက်တဲ့နော်အခုစင်တော့အရိယာမဖြစ်သေးဘူးအရိယာမဖြစ်သေးတယ်လို့အပယ်လည်းမချသေးဘူးဒါလေးတော့ဦးဇင်းတို့ခယူဆိုင်ဖို့သိကြတာတော့အရိယာမဖြစ်နေပါအပယ်မကြဖို့တော့လိုတယ်အပယ်ပုံးတာဘယ်လိုနည်းနဲ့မှအရိယာဖြစ်ခွင့်မှမရှိတာကိုအဲဆိုဦးဇင်းတို့သိထားတဲ့အသိနဲ့ထပ်ကြည့်မယ်နော်စိတ်ပိုင်းသင်ဖို့တယ်ဦးဇင်းတို့မသင်ဖို့တာကပဋိစ္စသမုပ္ပါအဲ့ဒါကဦးဇင်းတို့နံပါတ်8 PC ဘက်မှာသင်ရပါလိမ့်မယ်ဟုတ်ပြီနော်
Tabi yini jabare awaiza thinkara waini dali ro yini bare awaiza thinkara waini naga nayo chatlo thalo yare hobi no awaiza lo pyo yin tahna pa bi da ba no awaiza ne tahna twe to mula ne phya da ja duru ne ko lo ni ma phwet lo mi ya thinkara pyo yin kama bowa pa bi da ba lo tahna ba da mo kama bowa waini pyo yin zati pa bi da Sadi bowa no da chanza da no da li usin ho thop ya me ba phit lo ape ja da le ba phit lo traisan phit da le ba phit loပိတ်တာဖြစ်တာလဲပေါ့နော်ဘာဖြစ်လို့ဒါဖြစ်တာလဲဆိုရင်ကိုမဖြစ်ချင်ဒါဖြစ်မခံနဲ့အဝိဇ္ဇာနဲ့တဏှာအခုပြောမှာကဒုက္ခတရားပြောမှာနော်ဒုက္ခတိအာဟိပုံကတော့အပယ်၄ပုံအပယ်မကြားခြင်းဘူးဆိုတဲ့ပုံကိုယ်တွေပြင်လို့ရတယ်မသိခင်မဲ့ပြင်လို့ရတာနော်သိခါနေမှာသွားမပြင်နဲ့မှတ်မရဘူးသွားမလို့နဲ့ပြောပါလိမ့်မယ်ရှင်မြတ်ဓမ္မတတိကတော့သိခါနေမှာပြင်သွားတာလေတဏှတိမတ်တို့သိခါနေမှာပြင်တာလေပြောတတ်လိုက်တာမလေးနော်စကားတတ်တိုင်းဘဝကောင်းတာမဟုတ်ဘူးဒီပေးလုံးရင်သာစကားပြောကောင်းတဲ့ဘဝနိုင်ယူလို့ရတာသိမိနဲ့ဒီပေးလုံးလို့မရဘူးလူရဲ့စိတ်ကူးရင်ကြတာမိုက်နေကြတော့မယ်နော်ငါယုံပင်ဆိုခင်မှုနဲ့နေကုန်တယ်နေကိုမိတ်ပုံတော့တွေးမကြုံစကန်အမလေးအာယုံ၅ပါးနဲ့ပျော်ပါပြီးတော့မိုက်မဲနေတော့မယ်နင်းလို့မိုက်တဲ့ပုဂ္ဂိုလ်ငါမတွေ့ဘူးလက်ဒီဆရာတော်ပြောတာအာယုံ၅ပါးဆိုရူပသတ္တကန္နာရတ္တဟောတတ်ပါရောမရှိမှသိကြောက်တာမရှိမှသိကြောက်တော့ဘာဖြစ်လဲစုတယ်စုတော့ဘာဖြစ်လဲအဝိဇ္ဇာမောဟအာကြီးလာတယ်တဏှာလောဘအာကြီးလာတယ်မောဟအာကြီးတဏှာအာကြီးစိတ်ချအဲ့ဒီပုဂ္ဂိုလ်ကလေကောင်းတာမလုပ်ဘူးကြည့်အောင်သင်္ခါရကမ္မဘဝဒါကံခေါ်တယ်ကံဆိုရင်အာဟုတုလို့ထုတ်လိုက်အာဟုတု12ပါးအဲ့ဒါကိုတစ်ခါထပ်ခွဲမယ်လောဘမူ10ပါးဒေါသမူ2ပါးမောဟမူ2ပါးဒါအကုသိုလ်12ပါးဒုက္ခတရားဟဲ့ကိုပြောတာဟုတ်ပြီနော်သင်္ခါရသူတို့မှဖြစ်နေတဲ့စိတ်ကိုပြောတာသင်္ခါရဆိုတာကအဲ့ဆိုရင်စိတ်ကဖြစ်ပြီဆိုရင်ပါးစပ်ကပြောမှာနော်လက်ကလုံးမှာနော်ဒီမှာမြုပ်ွက်သူကပြထားတာအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပစ္စယနာမရူပံကျွလွန်တဲ့အဖြစ်ကိုထပ်မပြောတာဘူးဘာလို့ဆို तू ကခန္ဓာကိုယ်လစ်ဖြစ်သွားတာလို့သူပြောတာဘာဖြစ်လို့ခန္ဓာကိုလစ်ဖြစ်လဲဆိုရင်ဒီကြားထဲမှာအောင်စင်းလို့ရှိတယ်သင်္ခါရလို့ပြောတဲ့အခါကစိတ်ထဲမှာဖြစ်တဲ့အကြောင်းတရားတွေပြောတာဝိညာဉ်ဆိုတာဒီအကြောင်းကြောင့်ရလာတဲ့အကျိုးကိုပြောတာဘာဖြစ်လို့ဒီအကြောင်းကဘာဖြစ်လို့ဒီအကျိုးပေးတာလဲဆိုတော့ဒီထဲမှာမြုပ်ွက်တစ်ခုရှိတယ်ဟုတ်ပြီနော်အဲ့ဆိုစစ်တော့ဒီမြုပ်ွက်ကိုဖော်မရမှာဒီပုဂ္ဂိုလ်တွေဟာလူပဲပြောနတ်ပဲပြောနော်ကိစ္စမရှိဘူးအပယ်ကြမှာလေပြမရဲ့ပဲမကြဘူးပြီးရင်အရိယာရဲ့ပဲမကြဘူးလူတွေပဲကြတယ်နတ်တွေပဲကြတယ်အပယ်ပုံမှပဲကြတယ်မတူတာကိုနားလည်ထားဖို့ဘာဖြစ်လို့လဲဆိုအာယုံကြောင့်ကြတာကိုဒါကြောင့်ငါအာယုံပင်စုခင်မှုနဲ့နေကုန်တနေ့ဖြတ်တန်းတာအာယုံကလွယ်ပြီးဘာကိုမှမတတ်မဲ့ဘူးဒီအာယုံတွေဟာကိုယ်အပယ်ပို့တယ်လို့မသိလောက်အောင်မိုက်မဲတာအဝိဇ္ဇာထူတယ်ခေါ်တာမစွန့်နိုင်တော့အောင်စွန့်လာတာတဏှာအားကြီးတယ်ခေါ်တာအဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲကိုပြန်ကြည့်လိုက်တဲ့အခါမှာလောဘဆိုတဲ့အကုသိုလ်ဒေါသဆိုတဲ့အကုသိုလ်မောဟဆိုတဲ့အကုသိုလ်ဖြစ်လိမ့်မယ်ဖြစ်ပြီဆိုရင်ချက်ချင်းဝိညာဉ်အကျိုးတန်းပေးတာမဟုတ်ဘူးလေဘယ်ပြုံးလဲကျူးမှမကျူးလွန်သေးတာအဲ့ဆိုရင်ကျူးလွန်တဲ့ဒုစရိုက်ကိုနည်းနည်းပြန်ထည့်ကြည့်လိုက်ဒီကြားထဲမှာပေါ့နော်သင်္ခါရနဲ့ဝိညာဉ်ကြားထဲမှာဥစဉ်ကျူးလွန်တဲ့ဒုစရိုက်ရှိတယ်
As in, do right, seva bo. Do right, seva. Chaida wo julong. I do up Yambiama. Load that a yard, Calcutta, Tona Mishibu. Oh, Kenley, the Chelsea Gona. Ah, the Wana, Pisayo. Lame, Kama, Pisayo. We, Paga, Pisayo. On the Wana so that I go to load the Aku to the Pogoa, Kama, Campilai, we Paga, a Joe Babe Ma. Manine, Ninji, Malone. Lobby, Nilo, Maya. Manly, Lobby, Chunam Lobby, Yabu. I just can't blow missing a kick. Lobamu, Dodamu, Moham. Duzai Sabama. Loba, which can be loaded Duzai Shida, Dola chicken be loaded Duzai Shida, more chicken be loaded Duzai Shida. The good Jimmy, Pa, na deep part. Tada Piada, Yada Neta Panacida, Chamo Boo, Oda Lara, but China Loli, Chow Loli. Don't copy my solely. Blue up lobby loaded the lame when you are Joe. A good Dogati a hippo pit out your arm, no? Hey, Josen, Tom of your debut. He needed a town, yeah. Low needed the Dusai, Tima, when you call it, the man Boao and Pangelo Yara. How be now? That's reasonable. Say she's a go about Tega, I could say Senabago, quite all right. Come on, I see there. Think on up here when you to be Maladam. Hobu. Those right to be. Those right to be ma, those right Loma, I have and Tom Bida. Tajamo Agudo be a good of the Agudos in those right and sign Agudos and Ponya Green sign it. Say Pio to be Manuel Babu. And I'd rather the year do a job. We thought upon about the Shiny or Dojubi. Pia do a jubilam ho. They were not that the Balama. Kamada di Balama, not at Jupiter. Oh, Kamada di Chida Kamachi, to strike. Kayagan was again, Manogan, Kando Mashi. Kayagan, Panadi Bada, Art de Nadana, Ka made Mesasa. It was again. Mudawara Pina was a Pruda was a Tampa Balaba. Manogan, a Beza, Jabara, Mesa, Deji. Manogan was in Pianjida Kama, Beza. Loba Gilona Bono, but I may take Logina, Arabisano for it. Loga Mamia Be, come people Yirano, Elopida Pogo Yadwa language in Giama. No, Hobby Yabara Yabarazuranga, Statement, Rota Pita, the new. Toka Pita Bio, so in a Bio, Palomale, Yabara Aji, Panadi Bada, Tama Piama Bo, Yama. Jema Pama or Mini Johnny Johnny Dwinny Belly. I had to channel Ramobu. A ways on it Naga, Tobilated, Killa, think Hara, a John DRV. A ways of a jumbo, think Hara a jubo, think Hara jumbo, do I got a jubo, do I got jumbo when you got a jubo. Can I imitate who cannot pit out in Tiare? Piro, ways I did it. Ma you are Pajamle. Loba Jabe. To a chowder. They be more than the other Blolomle. Peter Mo, Madigama Mode High, Lotara Shidali. Lose a Kakwe Lujinamo. Tokayama Solo. Tokayama Solo, Kakwe Lujing Rega, Tua, Lujimu, Uzabida. That Loba. That's me, Loban and daughter, Pibi is with a Moha Pabida. Mamma Madilo, Loba Pida, Manga Madilo. Toda Pita, or comes on their ways. Pido Tena, Lomida Lebe, Loba, Loda, Moha Sui, Dusraga, Sabariga, Chida window, Winnie at Jubima. I'm a winning Jaro, the could have been that. The could have treated. Wima Aku Sala Wibe Ubeka Sandy Dise Jabu Bale. I said him. I say I said Shabashi, also got the also. I Akudla Wibe. Peter I Gudla Wibe, I agree so also the own sushi. I Akudla Wibega, Akudo looked at a bowl, Yala Job Yobia.
အာကုသလဝိဘက်ကြတော့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ရလာတဲ့အကျိုးကိုပြောပြတာဟုတ်ပြီနော်အဲ့ဆိုရင်အဲ့အာကုသလဝိဘက်9ပါးထဲမှာသကုတ္တကာဏဇင်ဝါကာယအဲ့ဒါကခန္ဓာနဲ့ဆိုင်တာဒီခန္ဓာရဖို့အတွက်တွန်းအားပေးတာကအာကုသလဝိဘက်ဥပက္ခတန်တိရဏစိတ်ပိုင်းနဲ့ပြန်ကြည့်ပြပါအဲ့ဒါအကျိုးအဲ့ဒီအိုင်ဆေရှိမှရှိနေကအကုသိုလ်ကအကြောင်းဟုတ်ပြီနော်အဲ့ဆိုရင်ကြည့်အဲ့အကျိုးတွေထဲမှာ तू ကဖြစ်တာအာဟိဖြစ်တာဟိုအာဟေးအမေတွေ့မထင်နဲ့အာဟေး तू မကောင်းတာတခုမှပါဘူးကောင်းတာတခုမှပါဘူးနော်ဒါဆိုအကုသိုလ်ကြတော့ဘာလဲဆိုပြောပြီးသားမောဟကဧကဟေလောဘကဒွိဟေဒေါသကဒွိဟေမှတ်မိမယ်ထင်တယ်နော်ပကိန်းပိုင်းမှာသင်ခက်ဖူးတယ်ဟုတ်ပြီနော်ဒါပေမဲ့အကျိုးရတာကြတော့အာဟေအကျိုးရတာဒါကြောင့်မို့ပေါင်းလိုက်ရင်ဒုက္ကတိအာဟေဒီပုဂ္ဂိုလ်ဟာကောင်းတဲ့ပုံမှာမနေရဘူးမကောင်းတဲ့ပုံမှာနေရမှာရှုပ်ပြောပါလိမ့်မယ်ရှင်ဗျာမကောင်းတဲ့ပုံမှာနေရတာမှန်ပေမဲ့လို့သူတို့ကလူထက်သားတဲ့တိုက်တွေမှာနေရတာရှိတယ်လူထက်သားတဲ့စားစရာစားတာရှိတယ်အဲ့ဒါကြတော့ရှင်မြတ်ဘယ်လိုလုပ်မလဲမှန်တယ်ခန္ဓာကိုယဉ်ကြည့်လိုက်သူပြောနေတာခန္ဓာပြောနေတာဒုက္ကတိအိုင်းဆိုခန္ဓာပြောတာခွေးတွေကိုမကောင်းတဲ့ကြိုးပေးတာကောင်းတဲ့ကြိုးပေးတာရေမပြောတာမဟုတ်ဘူးခွေးပြပြနောက်ထပ်ကောင်းတဲ့ကြိုးပေးတာရှိတယ်အာကုသလပဲအကျိုးပေးတာရှိတာပေါ့စကုဝိညာဉ်ကောင်းတာမြင်ရတယ်သောတာဝိညာဉ်ကောင်းတာကြားရတယ်သူရဲ့သခင်ကမငေါ့ရဲဘူးလေငေါ့ရင်စိတ်ကောက်တဲ့ခွေးရရှိအောင်မှာမငေါ့ရဲဘူးဒါကြတော့ခန္ဓာရပြီးမှနောက်ထပ်ရတဲ့အကျိုးအခုပြောနေတာခန္ဓာရစေတဲ့အကျိုးကိုပြောတာဟုတ်ပြီနော်ဒါဆိုရင်ဂယုစိုက်ကြပါဂယုစိုက်ကြပါအဲ့ဆိုရင်လောဘမှုဒေါသမှုမောဟမှုဆိုတော့မူ၃ခုကိုဦးဇင်းတို့ဘဝထက်ကြည့်မယ်ဝိညာဉ်ခေါ်တဲ့အာကုသလဝိဘက်ဥပက္ခဏညာတပါးတည်းတော့ဟုတ်တာမှန်ပေမဲ့ရှေ့ကဖြစ်တဲ့အကြောင်းပုံမှာမူပြီးတော့ခန္ဓာပြောင်းသွားတယ်အဲ့ဒါနာမရူပံဆိုတဲ့စကားလုံးနောက်မှပါတယ်ဝိညာဏပစ္စယနာမရူပံအဲ့နာမရူပံဆိုတော့ခန္ဓာပုံသဏ္ဍာန်ခေါ်ကြအောင်လောဘကြောင့်ဖြစ်လာမဲ့နာယုတ်ကပိဋ္ဌာသမုတ်အတုရကေဒါနာယုတ်ခေါ်တယ်နာယုတ်မတိုင်ခင်ဘာဖြစ်လဲဆိုရင်ဝိညာဉ်အာကုလဝိဘေဥပခာမဏိရဏဒါဝိဘေဒါခန္ဓာကိုဖြစ်စေတယ်ဒီဖြစ်စေတဲ့ဝိညာဉ်ကလေနာယုတ်ကိုပုံဖော်ပေးတယ်မင်းဖြစ်ခြင်းဖြစ်လို့မရဘူးနော်မင်းဖြစ်ခဲ့တဲ့သင်္ခါရတိုင်းဝိညာဉ်ကအကျိုးပေးတဲ့အခါမှာနာမရူပနာနဲ့ယုတ်ကခန္ဓာတောင်းသွားစီရမယ်ဒါကြောင့်မို့ပိဋ္ဌာသမုတ်အတုရကေဒေါသကြီးတဲ့ပုံကိုယ်တွေဒုစရိုက်ကျွလွန်ခဲ့ရင်ဝိညာဉ်ကအကုသဝိဘက်ဥပက္ခတန်တေရဏပဲနာမရူပကြတော့ပုံစံမတူပြန်ဘူးငရဲသားဘယ်လေးဘုံနဲ့ထက်နေတာနောက်ထပ်မောဟမှုစနှစ်ပါးမှာထူးထူးခြားခြားပြတပါးတော့အကျိုးမပေးဘူးအပယ်အကျိုးမပေးတာပြောတာဩဒေသသာအကျိုးပေးမယ်ဆိုရင်တော့သွားပြီးဦးဇင်းတို့ကုသိုလ်တော်လောက်ရမှာမဟုတ်ဘာလို့တရားထိုင်တဲ့အခါမှာဩဒေသဝင်တာပဲလူဆက်ကျွန်းတော်တာမဟုတ်ဘူးနော်လူဆက်မကျွန်းတော်ဘူးဘာဖြစ်လို့ဝစီကံလည်းရက်နေတယ်ကာကံလည်းရက်နေတယ်ဩဒေသဝင်တယ်စိတ်ရလွင့်တာလေလွင့်တာပြီးတော့မလွန်ဘူးဆိုတော့တော့မှဝေဝါးနေတာမျိုးမှတ်စရာမရှိဘူးဘာမှမဖြစ်တာရှိတယ်အဲ့ဒါဩဒေသခေါ်တယ်အဲ့ဒီဩဒေသသာဘဝပေးမယ်ဆိုရင်တရားထိုင်တဲ့ပုဂ္ဂိုလ်အပယ်ကြမှာဒါပေမဲ့ तू မပေးဘူးအပယ်အကျိုးမပေးဘူးဘာအကျိုးပေးမလဲ तू ကကိုးတုံမပြောင်းမတာတာနော်အဲ့ကြောင့်ဩဒေသကိုစာနိဝရဏတဲ့နော်နာရင်ပြီးသားပါနာရင်ပြီးသားပါဒါကြောင့်မို့နာရင်ဖို့တော့ဆိုတော့တဖြည်းဖြည်းနဲ့လေ့ကျင့်ယူရတာမျိုးစိတ်ဘက်မှာတော်တော်များများပြောခဲ့ပြီဒါကြောင့်ဩဒေသကိုဖယ်လိုက်စိတ်နေနဲ့ကျင့်တာ12ပါးနော်အကျိုးပေးမဲ့နေနဲ့ကျင့်ရင်17ပါးပဲပေးမှာဒါကြောင့်ဝိစီကိစ္စ
အဲ့ဒါကြောင့်သောတာပန်ပဲပြရတာဒီဝိသေကိစ္စဖြစ်ပြီဆိုရင်ဘယ်ဟာပဲဖြစ်ဖြစ်ဒုစရိုက်ပေါ်မှာလေအစိုးမမြင်ဘူးအကောင်းမမြင်တာနောက်ဘဝကြိုးပြီးတော့မဟုတ်ပါဘူးကွာကိုကကြိုက်နေတာကိုအဲ့ဆိုမဟုတ်တာလောက်ကုန်ရောအဲ့ကြိုးပြီးတဲ့အခါမှာဝိညာဉ်ကအကုသလပဲဥပက္ခာတဏိနာဝိညာဉ်ပဲနိုင်ရောကြတော့ပြောင်းသွားတယ်တိရိစ္ဆန်တိရိစ္ဆန်အဲ့ဒီပိဋကသူတဲ့ကငရေတာတိရိစ္ဆန်ဆိုတဲ့ကောင်းလေးကို၄ကောင်ကိုပေါင်းလိုက်ရင်ဒုက္ခတိအာဟဲ့ဘာဖြစ်လို့မကြည့်မမေ့နဲ့နော်အာဟေအာကုသလာဝိဘေဥပက္ခာတဏိနာစာလာကြရအိုင်းနဲ့လာတာမလို့သူတို့ဘဝကအိုင်းနဲ့နေရတယ်ဒုက္ခတိအာဟဲ့ဘုံကမကောင်းတာမလို့ဒုက္ခတိကောင်းတာမပါဒါမို့လို့ကောင်းတဲ့ကြောင့်မပါဒါမို့လို့အာဟိကြည့်ပါလားကောင်းတယ်ကောင်းတာလားမကောင်းတာကြည့်ပါလားရှင်းလင်းပြီမလို့အကုသို့ကြိုက်လို့ဖြည့်ခန့်သနာစင်မျိုးနဲ့တော့မောင်ကြည့်နဲ့ကိုယ်သနာတကံကောင်းလူတွေရှိရလေခွေးတယ်မချစ်ဘူးလေဘယ်လိုလုပ်မလဲလူတိုင်းလည်းခွေးမချစ်ဘူးဦးဆုံးလည်းမချစ်ဘူးခွေးကကြောက်တာခွေးမှာ brain မရှိဘူးသူတို့ကြိုက်ချင်ကြိုက်မှာပဲသိကြောက်တာအဟုတ်ကိုလာတဲ့ခါမှလည်းလာကြိုက်တဲ့ခါမှလည်းဟဲ့ငါဘုံကြီးတော့မကြိုက်နဲ့ပြောလို့မရဘူးလုံးမတော်ရပုံနာသေပြီးခွေးပြတဲ့ခါမှကြည့်ပါလားဘုရားကိုဟောင်းတာလေဘုရားဆိုတဲ့ပုဂ္ဂိုလ်မျိုးကိုဟောင်းစရာလားလို့သွားမမေးနဲ့သူမကြိုက်ရင်ဟောင်းမှာပဲသွားမလုံးနဲ့မကြောက်စရာကိုခွေးဖြစ်ကြည့်ပါလားဒီလိုပဲဖြစ်မှာပေါ့လူတွေကအတော်တော်အတားကြီးတာပဲခွေးလေးတစ်ကောင်တော့မှချစ်ဖို့မရဘူးပြောမှာပေါ့ဘဝကချစ်စရာမကောင်းတာကြီးကိုဒါကြောင့်လူတွေကခွေးမချစ်ဘူးသူဘယ်တော့ပဲချစ်တယ်ပြောချစ်စရာကောင်းတဲ့ဒီတော့ပဲလူတွေလည်းမချစ်ဘူးတချို့ပြောခွေးလူလာမလူနဲ့ပဲကိုတော့မှဘယ်နှစားမှမသိခွေးစားရှာဒုက္ခပဲလူကပြမှာခွေးစားမဟုတ်ဘူးခွေးစားတခါတော့ခွန်ကြောင့်မလေးခွေးရှိလို့ခွေးတွေ့ဖို့လှူကြပါအောင်ကျန်ဖန်ဟုတ်တယ်လေတော်တော်ဆင်မပြေဘူးလေဒါကြောင့်ကြောင်းလည်းမခွေးလည်းမမွေးဘူးမွေးစက်မလို့ဘူးတိရစ္ဆာန်တွေကလာလိုက်မယ်ကျွေးပါမွေးစက်မလို့ရှင်းလေးနော်ဒါကြောင့်မို့သနာခံမထင်နဲ့နော်သနာခံမထင်နဲ့မမျောလိုက်နဲ့ကောင်းတဲ့အကြောင်းမပါဘူးပြောပြီးသားအမေဒုက္ခတိအာဟဲ့ပုဂ္ဂိုလ်တယောက်ထဲပဲဒါပေမဲ့လှုပ်တဲ့အကြောင်းကိုကြည့်ပြီးတော့ဘုံကွဲသွားတာပိဋကသူရကငရေတာတရိစ္ဆန်ဆိုတဲ့စကားအောက်မှာအကောင်းရမနေဘူးဘာဖြစ်လို့ရှင်မြတ်ပြည့်စိတ်ဖြစ်တာလဲဘာဖြစ်လို့ဆင်ဖြစ်တာလဲဘာဖြစ်လို့ချင်းဖြစ်တာလဲဖြစ်မှကိုယ်သိမှာဖြစ်စေတဲ့အကြောင်းကဝိသေကိစ္စလောက်တာဒုစရိုက်ပြီးမှကဝိညာဉ်ဖြစ်လာတာကနာယုတ်ဒါကြောင့်အဝိဇ္ဇာနဲ့တဏှာကိုနားလည်အောင်ကြိုးစားတယ်ဒါကြောင့်အပယ်ကျတဲ့ပုဂ္ဂိုလ်တွေဒုက္ခတရားဖြစ်တဲ့ပုဂ္ဂိုလ်တွေဟာအဝိဇ္ဇာထူပြီးတော့တဏှာအားကြီးတဲ့ပုဂ္ဂိုလ်တွေဒါကြောင့်သိမမိုက်နဲ့ကိုယ်ထမိုက်တဲ့ကောင်ဒီမဲ့အများကြီးကြည့်လိုက်ခေါင်းပေါ်မှာရှိနေတဲ့တန်းကိုလည်းတန်းရှင်းပြောတာပါရှင်မယုံစဲကောင်းလိုက်တာပြောမှာမယုံပါနဲ့ခန္ဓာကိုယ်မှာကဘာကြီးတစ်ခုပဲသူတို့ကကိုစားလိုက်တဲ့အစာကိုခြေပေးတဲ့ကောင်တွေရှိတာပဲလေပြေးစိလေးတစ်ကောင်တွေ့ရင်ကြည့်လိုက်သူတို့ကံကိုသူအတိတ်ကအဝိဇ္ဇာတို့တဏှာအားကြီးပြီးတော့မောဟများစွာနဲ့ဒုစရိုက်ကိုကျွလွန်ခဲ့တဲ့တို့ရဲ့အခုလောက်ပဲဥပက္ခတိုင်းနာပရိသတ်တွေနဲ့နာယုတ်ကတိရစ္ဆာန်နာယုတ်ဖြစ်နေတာကိုငါလည်းပဲဒီစိတ်နဲ့ဒီလို့လုပ်ပြီးတော့သိခဲ့မယ်ဆိုရင်သူ့လိုဖြစ်မှာပေါ့လောက်ကြလေတိုက်တော့နေလောက်ကြနော်အဲ့လိုဒီတော့မိုင်မဲမတင်ဘူးသိသိချင်းနဲ့တိရစ္ဆာန်ဖြစ်ခြင်းတယ်ဆိုတာမဟုတ်သေးဘူးလေမသိလို့ဖြစ်ခြင်းတော်သေးရဲ့ပြောကြည့်လေဒီမှာတက်ဖို့တဲ့လူတွေတချို့ပြောတယ်တိရစ္ဆာန်ဘဝအေးပါတယ်ဒုစရိုက်မများဘူးထင်တာကိုလူဖြစ်နေတာမှဒုစရိုက်များနေသေးတယ်အိမ်မောအိတ်တဲ့လူတောင်မှတိရစ္ဆာန်မြင်မှာအဟုသမီးများသိရင်အောက်မှာအိတ်တဲ့လူကိုတိရစ္ဆာန်အဟုသမီးများမှာပေါ့ကျဉ်းကျဉ်းဖန်ဖန်ဒါကြောင့်အောက်ကျသွားပြီးအပေါ်ထက်ကိုမလွယ်ဘူးတဲ့ဟုတ်မဟုတ်ကိုပြန်မေးကြည့်အပယ်ကြမှာပဲကြောက်နေရတာအပေါ်တက်ဖို့ဖြစ်နိုင်ပါမလားအဲ့ဒါမျိုးလူဖြစ်တာတောင်မှအပေါ်တက်ဖို့ခက်နေသေးရင်
အဲ့ဒီကောင်တွေဘလို့လို့တက်လာမှာတော့ဒါဆိုပြောမှာပေါ့ရှင်မဲ့လုံးဝမတက်တော့ဘူးလားတက်တာပေါ့ကန်ကုန်တက်လာမှာလေဒါပေမဲ့ကန်ကဘယ်တော့ကုန်မှာလဲဆိုကြည့်ဦးစင်အမြဲတမ်းကြည့်တယ်တိရစ္ဆာန်တွေကိုဒီကောင်တွေမှာလေလုံးဝကိုချင်းတရားမရှိဘူးကိုချင်းတရားကြောင့်ပြောလဲနားလည်မှာမဟုတ်ဘူးလေတက်ဖို့ပြက်ဖို့လုံးဝမလေးဘူးနော်သူတို့အစာလို့ထင်စားမှာပဲကြက်တွေကြည့်ပါလားအစာရင်ကနဲတာမဟုတ်ဘူးသူတို့အစာရင်ကတခါတောက်လိုက်ရင်တကောင်တဲ့အစာရတအိမ်စားဒါတနန်းစာပဲရှိသေးတာနော်တနေ့စာမဟုတ်ဘူးဒါကြောင့်အစာအမြဲတမ်းရှားနေတယ်သူတို့ကအဲ့ဆိုတော့ဗျာဒီအစာရင်တစ်ခုပြည့်ဖို့အတွက်ပါဏာတိပါဒကံကိုနဲတာမို့ကျွလွန်နိုင်တာလောဘနဲ့တိုင်းရင်တော့ဒေါသနဲ့တတ်တာပေါ့ဘာဖြစ်လို့စားကျင်လို့တတ်တာလေဒါပေမဲ့သူကစင်ကြေပေးလိမ့်မယ်နော်ကြက်ကတီကောင်မစားပဲနဲ့ပုတ်ကောင်မစားဘာစားမှာတော့ကြက်တော့စင်ကြေပေးဘဝဆိုတဲ့စင်ကြေနဲ့ကံကိုသွားပြီးတော့ညှိလို့မရဘူးဒါကြောင့်သူတို့ဘဝကောင်းလာတဲ့အကြောင်းမရှိဘူးလို့ပြောတာဒါဆိုရင်လုံးဝမကောင်းနိုင်တော့ဘူးလားဆိုကောင်းနိုင်တာပေါ့ဆိုတော့ဝီထီမောပိုင်တင်တဲ့အခါမှာတရောတကောင်ကောင်သေသွားခဲ့မယ်ဆိုရင်အဲ့ဒီကောင်ကဘယ်ဘုံတွေကိုရောက်နိုင်တယ်ဆိုတာတစ်ခါထပ်သင်သေးတယ်ဒါကြောင့်မို့ဒါသင်လို့လည်းတားကြီးမကြောက်နဲ့ဒါမှမကြောက်ပဲလဲမနေနဲ့ဟုတ်တယ်လေဒီလိုဆိုင်ရမှာပေါ့လူတွေကတော်တော်ပေါ်တာကိုသူတို့ကလေဒီသေမင်းကိုပန်ပြီးတော့ဘဝကိုများခိုင်တယ်ထင်နေတာမသိဘူးသူတို့ကိုသူတို့လေကျွန်းလုံးနေကြတာလောက်ကြတာလောက်အဲ့မဲအောင်မှာမင်းတို့မိုက်တယ်ဆိုတာဒေဝရရီးတာပေါ့လို့ဘာလို့ဒေဝရကဘုရားနဲ့တွေ့တာနော်တာမန်ပုဂ္ဂိုလ်လောက်ကြတာမဟုတ်ဘူးနော်ဘုရားကိုလောက်ကြတာအမလေးကိုကလောက်ကြတယ်ဆိုတာရီးတာပေါ့လေးသိရင်တဲ့ကပါတဲ့ပါရမီဖြစ်ပြီးမှဖြစ်လာမယ်ဘုရားလိုပုဂ္ဂိုလ်မျိုးကိုတောင်မှလောက်ကြခဲ့တဲ့ပုဂ္ဂိုလ်ကိုမိုက်တယ်ဆိုတာရီးတာပေါ့အဲ့မလေးအဲ့ကြောင့်မမိုက်ကြပါနဲ့မလေးမလို့ရတာဘာမှမရှိဘူးတဲ့မပူနဲ့အောင်မှာမဖြစ်နေတဲ့ဘောကမရှိဘူးဘာမှမရှိအကုန်ဖြစ်မှာဒါမှတက်လာဖို့တော့မလွယ်ပါဘူးဗျာချွတ်ချွတ်နေတဲ့လှေကနေအပေါ်တက်ဖို့ကမလွယ်ပါဘူးဘာဖြစ်လို့မှန်ကန်တဲ့သိဉာဏ်တို့မှရှိဖို့မလွယ်ဘူးလေမလွယ်ဘူးလို့ပြောတာတက်လာတဲ့ပုဂ္ဂိုလ်ရှိနိုင်တာပေါ့ဆိုတာစဉ်းစားကြည့်နော်လူတောင်မှ1000မှတယောက်လူပြန်ဖြစ်ဖို့မလွယ်ဘူးဆိုရင်သူတို့မှလည်းပဲ1000မှတကောင်လူဖြစ်ဖို့ဘယ်လွယ်ပါမလဲသူကြတော့အရှိအတွက်များလာမှာပေါ့ဒါကြောင့်မို့ကြားသွားသူကပုံမဖြစ်စေနဲ့ပုဂ္ဂိုလ်တရားကြားသွားပြီနော်ဒုက္ခတိအားဟဲ့ဒါကောင်းတဲ့ပုံမဟုတ်ဘူး30ပုံမှာကောင်းတဲ့ပုံမဟုတ်ဘူးကောင်းတဲ့ပုံမဟုတ်လို့ဒုက္ခတိမကောင်းတဲ့ဘဝအပယ်ကိုဒုက္ခတိလို့ခေါ်တယ်ပြီးတော့သူတို့မှာကောင်းတဲ့အကြောင်းတရားမပါတာမို့လို့အာဟိအဲ့အာဟိဆိုတာတခြားပြောတာမဟုတ်ပြောရင်းကိုပြောတာအာဟိအာကုသလထင်ချောင်းထည့်ပြလိုက်မယ်အာဟိအာကုသလဥပ္ပကတန်ဒီရဏနော်လောက်ကြတဲ့တုံးခြင်းနဲ့လူတွေကိုလေမိုက်တင်တယ်လို့ပဲမိုက်ပါမိုက်ချင်တယ်လို့မမိုက်ပါနဲ့ရှင်ပြရင်မမိုက်ဖို့တားလို့မရဘူးလားတားချင်တာပေါ့ကိုကတကူရှင်မှမဟုတ်တာကိုယ်တိုင်တော့မှလေမနေတားနေရတာအခုတော့မဖြစ်အောင်လူစရိုင်းမလို့အောင်လို့ဆိုပြောစရာမလိုဘူးလေအမလီပါဏာတိပါဒလာမေးစရာလားအာရိဏနာကကောင်းတယ်ကျန်းဖန်မေးစရာလားဒါတွေကမုဒ္ဒဝါဒမေးစရာလားပိသုနာဝါဒမေးစရာလားပြီးတော့တမ္ပပလာပမိမမေးတတ်တယ်တမ္ပပလာပကြတော့မိမမေးတတ်တယ်ပြီးကိုလည်းပြောမိတာကိုဟုတ်တယ်လေမေးစရာလားပေါ့မဲသူကအဘိဇာလာမမေးနဲ့သူမျက်ပြည့်စရာချောင်းလို့စရာအကြောင်းကိုမရှိဘူးမထိုက်တန်မဲ့နဲ့ရားစရာအကြောင်းကဘုန်းကြီးဘွားမှာရှိမှမရှိတာပြဘာသာဘုသူဖိုင်းလို့ဘုသူကြိုက်မှာတော့ဘိဇာဒီလာမမေးနဲ့ဝတ်တဲ့သင်္ကန်းနဲ့တုံးတဲ့ကြောင်းနဲ့ခြေတယ်ဒါကြောင့်မို့လူစရိုက်တော့နေတယ်မဖြစ်ပြောတာမဟုတ်တော့နေတာအကုသိုလ်ရှိတာပေါ့အကုသိုလ်ရှိတိုင်းအပယ်ကြတာမို့ပြောပြီးသားဒီမှာဂျားတော့ခံလို့ဆိုရိုက်ဒါကြောင့်အကုသိုလ်ရှိပါစေတော့အဝိဇ္ဇာနဲ့တဏှာမတတ်နိုင်သေးတယ်အကုသိုလ်ရှိတော့မှာကိုရှိပါစေတော့ဒါပေမဲ့တတိနဲ့ထိပြီးတော့လူစရိုက်မလုံးမိစေနဲ့လူစရိုက်မလုံးမိရင်မပူနဲ့အပယ်မကြဘူးနော်ဒီပရိစ္ဆာနုမကြတော့သူကတွဲပြီးသွားတာအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်ဆိုတော့အော်အခုဆိုဖြစ်တာနဲ့ပဲ
thing Harago, to Apunya meeting Harado, Donago. I go to Pina never weighing, taking your beer on Matina, go, hope, Jarema, who's right, Juloma. Now Google Biangia. Ma, Dila Medula, Dila Nedula. Dila Medula, those I'm Junomuli. Dila Nedua, those I do not go. And I job, Mahali, Dana, development, David Bio. Those right, and Nedamuro. Ma, Dugadi, I, a pair jamet, Bogodia, Mahobu, Yongi, Talaiba. Shimia Amakanula, Shimia Amakan, Luka, Amakamali. Whenever Shimia Amakan Anaman, Manialoda Mamubane, or about Amakan be a maro. Can Amakan be ma? Within the Ama, can Bobiro, the idea, within the Dama, can Madiuli, can the indigenous win? Jana can do that. Oh, no, and I doubt Tilo Jano, those are Junon. Junon meters on those right machines. Manadi Badama, Gida does right net. Juno does right. Mutubu, Junona, Chim Paganade, Junone. I'm saying them as well. Not Chimpanagon Tabibilem, Sinabo, Taman Luro Dominum. Account Chile, Agudo, Chile, the Shamu, Quadridago, ah, Quibanagon Tabude, Simpanagon Tabude, Lubania Tabude. Oh, Tama Keda, Canali, Junone, Abigo, Gibido, Gimade, Bigo Piambida. To Janam Hobu. But now that Buddha's me, my boy won't be a she. The boy must a Jibala. Ominare, boy, but be that look at my Shida, cannot come on Shibu. I just come along missing it. The other now, there would be a hippo. That chance up with no with him giant Catalama, one. But you had the name, no? Think I say no Yara, Tanyamo, China chain, then she may be Europe. Shibia, I'm a thing who did it. And we won. Tell Yababino, everybody I Pajao, Paru Lolo, Pelopizo, Dibibo, think Haraja, Tusadigo, Julondo, a pair, Jadwara. Javian, not Yalame, look at the eye. Look at the eye. I mean, look at the one gone. Shamamogu, Lune, Stu, Maha, Ray, Napoma. Wa gone, Davime, ah, hey. Gone, Johnny, Pamla, Wood. Doesn't think Harama. I would have been, I would have sent about Komabi. I would have sent about Jabda, Dogri Ipida, Lee. Doesn't say she's a Kuwarema, a champion Gida Kama Bono. I would have Bababi. Kudo Janire, Magudo Shibashi. Magudo Shibago, Jataburo, Lura Bono, Tomana Bago, Yana, Aden Caricata, Caricata, Palilo Bono, no, they never bon so no, Saba, Nyanshin, Yamakan, kind so Amusubon, Shitcha Shiba. How be now? I think Shitcha Dega, the good eye pissy there at Chetobim. Nabali Tomana. Opina, Pido, Yana, would be you. Being Aden Carica. Pido, Nabashi. Ubaka, Tago, Yana, would be you. Aden Carica. Mayo in bien, Jiba, Kugo bien Jiba, point in my name. Shikushi. Sheko bien Yaman, no? E Tomada go, Yanada Aden Carica. Ne Tomada go, Yanada Latin Carica. Though Tomada go, Yana, Webio, Aden Carica. Le Tomada go, Yanabio, Aden Carica. We don't never go, Ubaka go, Yana, Tambio, Aden Carica. Never chop, Ubaka go, Yana, Tambio, Aden Carica. Never come, Ubaka go, Yanabio, Aden Carica. Never shake, Ubaka go, Yanabio, Latin Carica. Let's Jimmy. Yanobio, Aden Carica. Google gone the Pido Gona loaded to Tinabogo, no? Use type. Magona load on Mobu, to choke your day. I don't Magona Lonely Lula, I'll be Belagoni Lula. I'll be a simmer. Damadi,
Coco attention that. Coco attention, can attention, be my mohobuno, attention, Yanui, can we shima. Gianzo, can any young Jimmy? Dominata ye, Ubekaye, can be. Aden Kariga, Tani Kariga, can be. Yanabio, Yanabioga, yeah. Tabi me was a count Jida Kama. Dominata Ubaka, I'm a quausum, Aden Kariga, father. Aden Kariga, Koran low down. Aden Kariga, do me up your man low down. To who? Koran low down, Jaroli. A easily parable. This is a chamo, no? Yanadam Yoramobu, Yalam, a jury by Tiamobo. Obina, Tamen, Loma, Kama Lord Tamang, Lumama Babene, Kauna Veloma, boss or a tuishida Pogone, Kauna Bloma Medilo, Dumia Kama Loda Bogo, Duam, Le. Father Karikasura, Kama Lota, Biora, Kama Lenutura, the Bioramo, hey, Arugudo Lojado, make good look. I hope our Loma, now like that. She never let Munimolo from Ponce Korakama, Blajina or the Najimulu Laloda. Blajina the Najim, Mulu Lara, Shibula, Shida Bo, Taja Pak, Ben Karika, Dumia don't Ashilo, Lopida. Yana views or that. Yana Damio Sajim. Promazo, Yana Damio ye. Jidu Jidakama. Count alone, count a Jew, Ja, Desura, Lauda, Titabo, Lure. That anezo, that ascendism. Kudo the counter Jew be 9 days Sura Lauda Titabo Dore. Davi me, Pamariga Mobu. Kudo a counter Jew Bilo Mobu, Buddha Badam Kudo Luara Vida. Shida Belingado Buddha Bada, Dana Loma Po. Malay, Buddha Bada Makudo Lodam, Hobule. Kudo Jew Dilo Kudo Loda Bogo Shide. Kudo Jew Madiban a counter Mulo Loda Shide, counter Mulo Lonida Ha. Kudo Joe Dilo Mohobu. Kabama Kauna Loda Shida Belly, that those good deeds. Call it a town diabo. That we met Nyama Buli. Lugunida County. Luzanda Juda County. Oh, come. Louis Luajo Pibida County. Luajo Pibida Belly. Lualo Pibida Vashida. Kudo a Joe Dilo Lodama Mohoda. As a Shimia Judino, Jew Ludam Shibula. Dipoma Mudi. A ways are Argentana, Argi, Ahuda, many. Tame a ways and the Nayo and an Nayo. Those are local. Tame count down Loda Hama, Lujinara Shidali, the Naga, Papilo, Lujinara home. The Chua appreciate Lokandina. Babe Bioli, Chisu in young little, building down, ball, maybe Papido, count a town, don't take. Count it to be the thing they count it to be the one. And look at Bogo beat a mohobu, go look at Loa, who beep ma. Tabi met look at Bogo cigar, Jesus didn't like that, count it as a jar, needed it. And a chamu, and nali. Then a ways at another, a ways at another moody or Koya Bumo out and come with Ledwara. And our Maniga was in the thing that Sama think about and miss something about it. Okay. How the jobs are gone up, eh? I miss something about Yali. Nama think about it, long as Sanchim. Guji. Yana wheels of the die. Kudo ye a Judah Matibu. Kudo a Juma Madiam, Loda lonely, Leshilo Loda, Chilo Dwara, Pitoma. Oh, Tayamo, Lulokama, Pride loaded Bio, then again Colodwalo de so. Counter loaded, counter was Yamesura, Madida Polish. Our counter Mulo Lobia Mapo. Hello, Madrid, then again Molo Lobida, also she did. I always have it. As a Shimia, the Mia, Dio, Peter Kama, Dio, Dwalo Baby, nothing Harika, Lalo, Mimabo, Mohobu, the show remind of that. Ha, good Rojazo Hill of Yorali. Goes a good tell like, oh, damn, ha. A John would deal loaded a Judia with Piama, oh, I think Harika Piampian Barabe. Now going to blow it, I don't. Lowly. Go could be another command. I think I got them here. Oh, a good alum hobo. Some Navasura say by Leba one banded than a will I heap your fire lonely jam. Do gula, sound like Dala, told them a good larome, the wood at Tomato Homa, maybe your machine at Dodgy. Come to him, my Dodgy, and then the Chichi. Yana than beauty, Pinny la Matimbu. Turua, the Buddha Lamulo Tura.
Kudu Yajina, Shimia Kudu Yajina, Tanamobula, or Kayaji. And I feel long at it, when I should have Hoda. The Nara pick on Pima. Tabimeli Kudu Luginet and Halegum people. Ah, the Buddha Lajabi, Kamene Sajazo, Kamen, maybe a Punjan, Waji, oh, you don't each other. Come on, lay, Yana Bambayo. I just do it and just when they're Banya Majahula. I go to piece it a yario, Teta Grega, Yana Bambio, Yolo, Maya, Yana Bio, Babilo. Kudu now said that Yari, she needed Suda Dama Madibule. That's a woman named Jilai. Athan Bara Jibe, Santeme, Wateme, T1 Sadi Piboli, Arariga, good piece in Mala, good Pian Tibo. Yes, would a good piece it, I would piece it at the Agorali. I'm a 10 Yarabali, Bugumaba, Malay, someone Pini me Kudo, Arajadua Webeyo, Hora, Palo Lulu no, Pisi of Miai Ludane, Miai Comelo, Matene. To be honest, think hard to go. No? A ways are Poma Mudio, think hard about the sheet of Jobida. Then Poma Mudido, think hard about Jobida. That's a woman name of Gigi Jesulam, Shibula, Shide, Chiche Lily, Louis and Canali labor, Mahobu, through them at Canalesura, Sainbara, Webara, Canaletina. And I go to piece it out with the dealer of the Dibu de la. Madira Yana, as when Trijare and Yana will be yo, confirm. Kudo Jobide, I would go to Jobide logo Madi, Deja Babi, ya. But not call Bibilam, Beji. That's a Kudo Lodekama, Pio Lomala, Dom Ho, Yin H. Silomana, Beji Bo. Piosia counted along the Akudo, Kissy that is a Tita Bodo, Lode, I logo, Madibu, Arabaho, Yana. Will be a corre. Pala Piana Maluezin no. Pada Piana Maluezin and Yana than Biogo. Pada Piana Kama, Yana Bio, Pada Piana Kama. Neighbor Lugines in a low in Yana than Bio. Luna be my pigeon is in a low in Yana will be Tina de Mahobabu, Bima Pichina Zamian and Uranamagan, Bima Chico Mapiba, who be my point did it, something who did it. Down Yana will do up your oh. Mamma's in it. A nation Kudu ye at June and Agudo Judo, dear Marco. Kada Kudu ye at Joe Counta will be at the Luzibe Melo. Agudo Janga, Macona Peter Medina, Danyana Mujolo, Mayabian Bully, they could have cut the Mamiara. That's who ye Kudu looked at Tema for no. Yosia Barbies or no, Kayuda side of you, Kayuda side of. Aranyana Biodi. Peter Tanding Hariga, the Mia kind of lower be so yen. Obino to a chat, Yano Bion, Tani Hariga, Yano and Tani Hariga, good on no. Not Yana Bion and Hariga, she did Lobionida. Come shows in it, Shichashide, Pina and Chayita Biba, Shichasala. Malo Miabu, Mara ne Mabune, Mesa Thingaba, a mile of man named not 10 lonely lame. I wouldn't Tabia Mamma Dabilo Miabu. I should not look at Easy Nivala. Benevia, Lugamolo is in Illumiada. Through a payment can be second, so can be shaggy busy with Ludali. I'm looking at the Piluana. No. Fluida Lashoda Kamamiara Boo. A true abuse could need it. Nay, Mayabu, Mia de Boo. Lulapizam Lobo than just a point, Labi Suda. That could be. Topia Oma, that Bomaning on Pinida, no, that Kirawarama, Boraba, who is a Poguri, my Pinida, Yana Bumamadi, Yana Bumamadi, Pinida, go, and through a you are time Pinida, do a Yana Nabio Tina, you are time Pita, Yana Nabio Mahoba, Yana or Yoga. Was Omolo was on a gada, Catemo, Catena Gada. You don't know me, Aguli, but jump, Lude, Sura Lodo. The ta Sinabo, Shimia Katinga Lama, Katinga Batinga Kamado, Milma, show you. Good thing that they go with this only. No? Agile Shoba. Shoba Udaloye, down at the lot of your Shobia.
Pero aku tu pizza ya, tak ada nya shoba. Lu dia buat apa ma aku tu pizza tina aku, lu ambil tu ada dah, sih deh. Coba jenis saya ni, alam bintara juga, lu ambil tu asih deh. Aku tu lu dah li, mina sampai orang mah mau dah. Tu dulu ni aku hujan bermaknanya. Nah, dali hujan cengi video bimen. Nah, thada cengi deh biasa yang tak. Dua cengi deh, nah thada dia cengi deh. Area buku cengi deh. Macam mana pi? Langsung sengaja. Lu sudah kudu laudo tipu dura po. Pero jangan masih deh punya kerja urus sebab. Kudu sini kudu lalu ni mah. Wenyenga mana ni? Tapi elu kalau kudu lalu jangan mah. Puna lalu dosa itu mah punya kerja. Punya kerja. Segusi dah no. Punya kerja urus sebab. Dana tomba, tila tomba, bawana, leba. Terjang. Nana upiau. Adik harika. Kalau di ludia duka beres bah. Dana lo jazo. Dana lo bi. Tu pisi lo be. Shabila dah. Adi pisi go luda ni amma. Tu go dan tete wong artinya kabi lo buno. Ekane ni amma tu ayam ni dah. Lu buat tu miak. Kau dah leda. Pisi be. Dah padi lo dah mau bu. Adik harika bahasa bama. Kau dah lo kena le. Adik harika mana? Tu miak lo kena. Tu bulah. Si dia tu cua. Jadi, siapa bela lah, tu lula tu melu. Itu sih dia ye jabo. Ye jabo kore kama. Tu dana muda uno, pati dana pihak tu ada. Itu sih dia, melu bela ye jabo itu ngah ada di mana. Baru, tanti kali kan pihak tu ada, tanti kali kan mau boleh. Kore melu bu, tu ni ada lalu dah. Jadi macam ni anak panah koin koma boleh. Thane bah, macam ni ada. Amin kali kan pihak thale. Tila le jiyo. Sang tila le, masih sang tila le masih. Apa sana wewesa parago. Apune no dia mah pawida, udah lo, dah neno tembi ke bibi, no tembi ke bibi dariu. Kami di luar itu sih dong, mau bu, lalu tu ni ama mau dah. Hobi no, udah lo nonton lama kan? Apa sana lama? Ngapa di luar tema biar daro, mama lo siam lo le, di luar berita ni ada tema, ya tahu di luar miau, di kantor kan apa? Kami itu bisa cuma di luar miau le, kan ngapa lo na apa? Apa sana wewesa lo ndak bu? Apa sana soal? Leza tak bu biar. Temu Cina tak bu biar. Temu kujin sah bu biar. Logan pogo esendan tu ambil shima bo. Dan jangan mau tadi kata mana shina, tadi mereka nya belum tak shima ro. Shima yang lu dulu elau jeji lalu. Kau nak mulu jeji dah bo. Ye maju tinggal lu maju. Ye maju tinggal lu mah ahai pini dah. Tapi di luar lu jadi apa be? Tu kata aku, bila wesa. Wesa kau nak lakukan nali. Ada mak kau nak nama fatin kali kau shima bo. Mula bu. Lagi pai bila. Tu rumah le. Kade. Dia udah ya lulu balu. Dari kakak ni. Bawa calon miya bu. Fatin kali kau shima. Fatin kali kau shima miya me. Mepune ngapa bawa yang mana? Kita jauh. Kalau bersama papa lo bido. Wobya bido lulu. Kau nak cuci macam apa? Karena walu kau nak cuci tapi mesui ya. Lah bina lulu. Ambil kau cuci ni obo. Lah bina lo kau cuci dah mau saya kau lah bina namyo. Kami jauh kau lah bina lo. Behama tu bukan kan umya. Behama tu bukan. Behama tu melaku. Pemalai wewesa. Tu apa nak dia? Waktu seminar mah. Dana, sila, bawana. Aku bahar le. Pasal acut beda tu kusi metubu surawu dia mampu sama nyana tam dia pemali. Asal dia sila malatio. Shang sila lah, shang sila le. Lau saya melulu shang beda pini. Panari pada betul tu tam maru. Ada nak betul. Luar cema bahama melau boleh. Lau saya melulu cema melau dagu be. Lau nelo bialo maya boleh biar. Karena lau saya luar cema dua lau amat nak cesi deh. Apa sana? Kalau be, orang sana wo asalnya ni dah sih me. Oh, ini dah mesti sih me. Sana tahu dah cuma bila sih me. Eri cema. Kerana thabi lo kujin sabi nale be di cema. Pina dah labo na aku dah piang thay. Bila we sa, lanyu be ngong mat phone ne.
ပြီးတော့ကောက်နဲ့လိုက်မကြွားနဲ့ဝရမသာရှိတာလေကျွန်မနဲ့သူတို့နဲ့ဒီလိုယူပါတယ်ဆိုတော့ကြွားတာကိုဒါဝရမလေဝိုင်းတိုင်းလိုက်ကြွားလို့ရတယ်အခုကမဟုတ်ဘူးအလှမှာဝိုင်းတိုင်းကိုလိုက်ကြွားနေတာအလှရှင်ပါဆိုပြီးတော့အလှရှင်ပါလို့ကြွားခြင်းလို့ကုသလုပ်တာလားမေးကြည့်ပေါ့တီးပြီးသားပဲဘယ်သူလူတဲ့ဆိုတာကြွားစရာမှမလိုတော့တာကုသိုလ်ကြွားဖို့မဟုတ်ဘူးဒါကြောင့်အဝိဇ္ဇာနဲ့တဏှာအားချင်းမာနပူကြီးတယ်တဏှာအောက်မှာရှိပြီးသားလောဘဒိဋ္ဌိမာနကုသိုလ်ထင်နေလို့လားအဲကြောင့်ညာနာတန်ပြောနေညာနာပြောအကွာသွားတာပဲသူရဲ့တီးထဲမှာပေါ့နော်ဒီလိုကြွားတာကိုကကုသိုလ်ထင်တာနဲ့တူပါရဲ့ကြွားတာအကုသိုလ်အဲ့ဒါမာနအဲကြောင့်သင်ပါလို့ပြောတာအဲ့မဲ့တဏှာအုပ်စုမှာပါတယ်လေမပေါင်းတာဒီအဝိဇ္ဇာမောဟအုပ်စုမှာပါတဲ့အာဟိကနုတ္တပဩဒိစ္စဆိုတာလေအာဟိကအနုတ္တပဒုစရဖြစ်နေမှမသိအကုသိုလ်ဖြစ်မှမသိအတော်ဆိုးတကူရှင်ပြရေးဒါဆိုရင်ဘယ်လိုလုပ်မလဲဘယ်လိုမှလုပ်လို့မရဘူးဒါဖြစ်နေတဲ့ဥစ္စာပြောပြလာပြီကိုမဖြစ်ဘူးရေးကြည့်တယ်ဒါကြောင့်ကုသိုလ်လုပ်တာလေခန္ဓာကြည့်ချက်ဖို့မလုပ်ဘူးဒါပေမဲ့ကောင်းမွန်မှန်ကန်ဖို့တော့လိုတယ်လေဒါပေမဲ့လူကကောင်းမွန်မှန်ကန်ရင်အထီးကျန်တဲ့ထင်တာကိုဟုတ်တယ်လေအခုရဘယ်လောက်များကြည့်ခန်းနာနဲ့အချမ်းရပေါ်နေလို့လေအထီးကျန်တဲ့ထင်တာရောလူလိုက်ပြီးဆိုရင်လူအများနဲ့ကောင်းတာပေါ့တာတို့သိခေါ်တာပဲရှင်းပြတော်တော်အိတ်တာများတာမစ္စည်းများတာထင်မှာပေါ့မဟုတ်ဘူးလူတဲ့ပုံကိုကုံတာနဲ့တန်အောင်ဦးဇင်းတို့ပြောပြနေတာလေကိုယ်နဲ့ဘာမှမဆိုင်ဘူးကိုယ်ယူပြီးပြန်လာမှာဒီစိပဲဘာဖြစ်ဘူးစားမယ်ပြန်มาပဲတခါကြီးလူအားကြပြန်ပြီးဒါပေမဲ့ကုသိုလ်စုမှကြံပါဒါကြောင့်ဝေစားလက်မနှေးပါနဲ့လောက်ပါပကံမကန်ဘူးသူလုံးဝမကန်ဘူးပကံကန်ဖို့တည်းသူပြင်ထားတာမဟုတ်ဘူးဖြစ်နေလိမ့်ပါဆိုထားလားမင်္ဂလာဆောင်ပါလို့ဘာမှကန်လို့မရအောင်ပြဖို့သလားဆိုရင်လေအလှရှင်တွေကတော့တာမကတ်ဘူးမဆိုင်ဘူးအဲ့ဒီမိဖို့ကြောင်တို့မကောင်းတဲ့နေတော့သူတို့နဲ့မဆိုင်ဘူးသူတို့အဲ့ခိုင်ဌာနကျုပ်ဆွေးဌာနရှိပြီးသားဟောဒုက္ခပါပဲပြီးတော့လာမဲ့ဘာဝနာသမထရဲ့ဝိပဿနာရဲ့သမထဆိုတာစိတ်ကိုတည်ငြိမ်လုပ်တာဝိပဿနာဆိုတာအမှန်ကိုသိအောင်ကြိုးစားတာရှိလားပြောရင်ညာနာပြောဆိုရှိမလားမရှိဘူးဘလို့စိတ်တည်ငြိမ်မှာတော့အာယုံလဲရှာနေတာယူအဟိုလိုမလားသေးဘူးလားဒီလိုမလားသေးဘူးလားလက်ကြည့်နေကြတဲ့ကတရားပါတယ်သမထမရှိပါဘူးဝိပဿနာမရှိပါဘူးထားလိုက်အဲ့ဒါကိစ္စမရှိဘူးဓမ္မတဝနာတရားနာသလားတရားနာတယ်ဆိုတာတရားပေါ်မှာစိတ်ကိုထားတာပြောတာအခုမဟုတ်ဟင်းအိုးပြောက်မှစိုးနေတာလေခဏပြောက်မှစိုးနေတာလေဘယ်လိုဓမ္မတဝနာဖြစ်မှာတော့အဲ့မှာဘာဝနာမှာအားနေသွားတာအဲ့ဆိုတော့စဉ်းစားကြည့်အဲ့ဒီတရားကိုဓမ္မဒေသနာကိုဘယ်လိုပြန်ပြောနိုင်မှာလဲပြီးတော့ဒိဋ္ဌိစုကံမှာသူ့လို့တက်တော့မှန်ကန်တယ်ဖြောင့်မတ်တယ်ပြောလို့မရပြန်ဘူးလေရောလိုက်တာသူဖြစ်တာဒါနတစ်ချက်ပဲဖြစ်တယ်ပฏิဒါန confirm မဖြစ်ဘူးပါဒနုမောဒနာအာနာပါနာသူလည်းသာတို့ခေါ်မှာပါဒါပေမဲ့စိတ်ပါလည်းပါခေါ်လာမသိဘူးသီလရှောင်သီလတော့ဟုတ်တယ်ပါစနာဝိဝဆာမရှိဘူးဘာဝနာသမာဓိရှိနဲ့အေးအေးဆေးတည်တည်လူတဲ့လူကမရှိသလောက်ပဲပြနဲ့ဆိုတော့မရှိဘူးထားလားဓမ္မတဝနာတရားကိုသူရှင်ဘုရားနာတော့ပြောတတ်ဘူးတချို့ရှိသေးတယ်မေးတယ်တရားပဲရှင်နာမှာတော့ဘာဖြစ်လို့တရားနာရှင်ကကြိုးပြီးလာမလို့ဟောဒုက္ခပဲတရားနာဘာဖြစ်သွားတော့တရားနာပြီးမှလာမလို့အဲ့မျိုးတချို့ရှိသေးတယ်တရားနာတာရှောင်းတာဝေဝဆလုပ်နေလို့တဲ့ကုသမူလာဟုတ်တယ်သီလဒါဘာနာမဟုတ်ဘူးတချို့ကတော့ဒီဟွာပေါ့နော်မအားလို့ပေါ့ဒါမဲ့အတန်ကျဆက်နဲ့ဖွင့်ပြီးတော့ဟောနေရင်ကိုလည်းပဲတတ်နေသလောက်စိတ်လေးထည့်ပြီးတော့နားလို့ရတယ်ဗျာတရားကိုဒါပေမဲ့ဓမ္မတဝနာတော့အာနာပါနာရှိတယ်ခက်လိုက်ဒါမဲ့အဲ့ဒီအလှရှင်ကဘရောမှာတရားကြောင့်မပြောဘူးသူအလှတော့ကဘလို့လှလဲတာဘယ်သူစားတာဘလို့အဲ့ပြောမှာအဲ့ဓမ္မဒေသနာမရှိဘူးအဲ့ဒိဋ္ဌိစုကံမှာတော့အာနာပါနာဗုဒ္ဓဘာသာမလို့တာထက်လိုက်သိမများဘူးဒါနပြီးတော့ပဏ္ဏနုမောဒနာဒါနမှာတစ်ချက်သီလမှာရှောင်သီလပဲရှိတယ်ဘာဝနာမှာသမထမရှိဘူးဝိပဿနာမရှိဘူးဓမ္မတဝနာတခုပဲရှိတယ်ဒိဋ္ဌိစုစကုပြရမှာလေဘာမှမရှိဘူး9ခုလောက်ပဲအလွန်ကျွံပြည့်တာအဲကြောင့်ကုသိုလ်ကြီးကြီးကျယ်ကျယ်လောက်တာထက်ပေါ့နော်မှန်ကန်ကန်ကောင်းမွန်လို့ဖို့
ရေးကြည့်ပါလေဖះတန်မာဒိဋ္ဌိကိုဟောတာကိုမနေ့ကညထပ်ပြောမှမပူနဲ့အပြောခံမဲ့လူတွေအများကြီးပဲပြောချင်တာပေါ့ဒီကရားနေပါဇက်ကမပြောလို့မဖြစ်ဘူးမှားနေလို့ပါဇက်ရားပေးတာတကယ်ခုနကလည်းဘာမှမဆန်ဘူးအခက်တာဘုန်းကြီးကိုအာနာပြောတာဘုန်းကြီးကလည်းတက်ဆက်ပါလားဘာပါလဲမကြောက်ပြောတာဟုတ်တယ်လေအဲ့ဒါမျိုးဒါကြောင့်သတိထားဖို့လိုပါတယ်ကုသိုလ်လုပ်နေအကုသိုလ်တော့ဖွဲ့ထားလိုက်ပါဒါမှခက်တာအဲ့ကုသိုလ်တဲ့အကုသိုလ်တော့သွားရောတာဘယ်လောက်ပဲကောင်းတဲ့အစာဖြစ်ဖြစ်ကြွချီကြဗစိတ်ချီကြယွန်းတာပဲပေါ့ဘယ်လောက်ပဲကုသိုလ်ဖြစ်ဖြစ်အကုသိုလ်ပါယွန်းစရာကောင်းတာပဲလေဒါကြောင့်မသူပြောတာအာဟဲ့လို့သူပြောတာကုသိုလ်တော့ကုသိုလ်ပဲသူကတရားဘယ်လိုပုံမျိုးဖြစ်လာမလဲဆိုတာမနေ့ကကြစောင့်ကြည့်ပေါ့ဟုတ်ကူလူရဲ့ညက်ဖြင့်လုံးပါတယ်မကောင်းဘူးရှင်မြတ်အပြစ်ပြောဖို့စတင်တာမဟုတ်ဘူးစတင်တဲ့အပြစ်ပြောစားကြလို့ပြောပြတာဒါစတင်မှုရဲ့နဲ့တာတာပဲဒါမှကိုပြင်မှာပေါ့ကိုမဖြစ်စေကုသိုလ်ကကုသိုလ်လို့ဖြစ်အောင်လုပ်ပါကုသိုလ်ကအကုသိုလ်ပုံစံမပေါက်ပါဘူးဆိုတော့တွေ့နေရမြင်နေရတာမရမရှိနဲ့အခုကိုဗစ်နဲ့ဒီကိုစက်နဲ့ကိုပေါင်းလိုက်လို့ကထင်းတွေပါဝါဆိုတွေကကြီးကြံမတွေ့ရတာအားကြောင့်ကံကောင်းနေတာစူစူညံမတွေ့ရဘူးကထင်ကားလားဆိုနားကြီးအောင်ကြားနေတာညာနာတိုင်းပြောတာညာနာပြန်မေးကြည့်အောင်အဲကုသိုလ်လောက်ခိုင်းတာကျတော့ကိုယ်တိုင်မလုပ်ဘူးအဲ့လူတွေကလေမဟုတ်ကောက်ဆိုကိုယ်တိုင်လုပ်တာဟုတ်ကောက်ဆိုကိုယ်တိုင်မလုပ်ဘူးအများကြီးအဲ့ဒါမှကိုမပါစေနဲ့ကိုမဖြစ်စေနဲ့တကယ်သိတင်တာလူတိုင်းသိတင်တယ်လေလှူတဲ့လူတိုင်းသိတင်တာမဆိုင်တယ်လို့ပဲလေမဆိုင်တယ်လို့နေတော့ကန်ကြိုးပြီးရင်လည်းပဲကိုနဲ့မဆိုင်ဘူးလို့မှတ်လိုက်ပေါ့ဗျာဘယ်တိုင်းမနိုင်ပါဘူးသူများအကျိုးရတဲ့ချမ်းမှာမလို့သူများကျတော့ဆင်ပြလိုက်တာပြေမှာပေါ့ပြန်လုပ်ခဲ့တာကိုဗျာကိုကျတော့မလုပ်ခဲ့တော့မလေးငေးကြီးကြနော်ကြာရင်ဆိုရင်စောင်းဖြစ်အောင်ပါဘယ်တိငေးကြီးနေမှာလဲကိုယ်တိုင်ခန်းစားမကောင်းဘူးလားဒါပေမဲ့ခက်တယ်ဗျာကိုလောက်တာကိုရတာပါပဲဗျာနော်သူများလောက်တာကိုမရပါဘူးအဲ့ဒါသူများကြည့်ပြီးသူများကြီးကြလိုက်တာပွဲပါတယ်ဘာလူစီလိုက်တာလူစီတာများဗျာသိကျင်တယ်ဆိုရင်ပွဲခင်းနဲ့သွားပေါ့အဲ့လိုမျိုးရုပ်ရှင်သွားကြည့်ပေါ့လူစီများတွေ့ရမှာပေါ့အဲ့ဒါလူစီတာပဲသူတို့ကုသိုလ်ထင်တာဝိဇာသင်္ခါရဝိညာဏသလရဏဖတ်ဝိရဏလူစီတာမပါဘူးဖြစ်နေတဲ့ကုသိုလ်ဖြစ်နေတဲ့အကုသိုလ်ပဲဆိုင်တာလောက်တဲ့ကုသိုလ်လောက်တဲ့အကုသိုလ်ပဲဆိုင်တာအဲ့ဒါကိုယ်နဲ့ပဲဆိုင်တယ်သူနဲ့မဆိုင်အဲ့ကြောင့်အနောနာထောသူများသွားမကြည့်နဲ့ကိုကြည့်ပြီးတော့ကိုလုံးအောင်လို့ကိုမြောင်ကြိုးစားဒါပဲလေဘယ်လိုပြောအောင်မှာဒါကြောင့်ဦးဇင်းတို့ဗမာနိုင်ငံမှာလေအကောင်ကြများပြီးတော့အကျိုးနည်းနေတာအကောင်ကြများတာနဲ့ညီမျှတဲ့အကျိုးရရင်ဗမာနိုင်ငံဘယ်လိုနည်းတော့အောက်တန်းကြတဲ့အကြောင်းမရှိဘူးတက်တန်းကြတာကမ္ဘာစင်းရဲဆုံးတော့ဘာရှင်းရမပေါ်အောက်မှာရှိပါသေးတယ်တော်သေးတာလူပြင်းနေကြည့်မှနေတိစပိတာတို့ကရှိသေးလို့အဲ့ဒါပြောနေတာလားဒုက္ခပါပဲဗျာကမ္ဘာမှာ generosity လို့သူကသုံးတာပေါ့နော်ပေကန်လူတန်းရေရောမှုတော့နံပါတ်1ဒါပေမဲ့ဒီလိုပေကန်လူတန်းရေရောမှုနံပါတ်1ဆိုရင်ကောင်းတဲ့ကြိုးကမြင့်ပေးနေရမှာပေါ့ဒါနပဲအားကောင်းတာလေပဋိဒါနအားနေတယ်သီလအားနေတယ်ဘာဝနာအားနေတယ်လေဘုရားဟုတ်ဘူးနော်ဒီဘုန်းကြီးလည်းသင်္นานတိုင်တော့မလို့ဒါပေမဲ့ဒီအကျင့်ယူသွားတယ်နော်အဲ့ဒါကြောင့်သူများတော့ပြသွားတော့မလုံးနဲ့ဗျာဒါပြင်းမှာဆိုတော့ပြောပြရတာအားလည်းမရဘူးပေါ့နော်ကြည့်လိုက်တာလှူတာလေးတချို့ကသိတောင်းတဲ့ကြည့်လို့တော့အိုးသာတို့ခေါ်တယ်အဲ့လိုလှူခြင်းတဲ့တန်တာတရားပေါ့နော်ဒါပေမဲ့လုံနေတဲ့အရာတော့သာတို့မခေါ်နိုင်ဘူးလုံနေတာကြွားစရာကြီးပဲတွေ့သေးတယ်လေလက်ခရူစာဘောမှာအလှူရှင်ထိုင်ဘာလုပ်တာတော့တွေ့တယ်ထိုင်စမ်းမှမလို့တာအမေသူကဒီလိုလုပ်ပြီးအလှူရှင်လို့တော်တော်အသိခံကျင်တာကိုလို့မလို့ဘူးကုသိုလ်လုံးနေလို့သိရင်တော်ပြီအကုသိုလ်ရက်နေသိရင်တော်ပြီညာနာတန်းပြီရောအခုမဟုတ်ဘူးတော်တော်အသိခံကျင်တာကိုအဲ့ဒါကြကြည့်ရတဲ့ဘုရားသူကတိအဟိတ်ဘုရားတော့ကောင်းတယ်ဒါပေမဲ့အဟိတ်တဲ့ကောင်းတဲ့အကျိုးမပြေဆုံးနိုင်ဘူးမနေ့ကဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာသိဖို့နော်
ကိုမဖြစ်အောင်လောရမှာဗျအခုလူကောင်းဖြစ်နေတာဒီတက်ကောင်းမလောမှာဒီအောက်ဆင်းသွားတာမျိုးမဖြစ်စေနဲ့နောက်တဲ့ဘဝရှိမဲ့ဆိုရင်ပေါ့နော်ခန္ဓာမပြည့်စုံတဲ့ပုံကိုယ်လေးဆွမ်းနာမကြလေးမတန်မစွမ်းလေးလုံးဝမပြောင်းတာဖို့လိုပါတယ်ကြိုးစားရင်ရတာကြီးပါပဲဒါပေမဲ့မသိဘဲနဲ့လို့ရတဲ့ဆိုထုံးစံမရှိပါဘူးသိပြီးမှလို့ရတာပါနော်ဒါကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဒါနသီလဘာဝနာတရားများကိုထိကြံကြိုးပွားများအထောက်တဲ့အခါမှာစိတ်ပါဉာဏ်ရှင်သူများမခိုင်းမဲ့နဲ့မှန်ကန်စွာလောက်နိုင်ကြပါစေကိုယ်တော်ကောင်းမှုများကိုလုပ်ပြီးတဲ့အခါမှာလည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုရားသာသနာစီရန်တေတတုဘုရားသာသနာစီရန်တေတတုဘုရားသာသနာစီရန်တေတတုသာဓုသာဓုသာဓုဒီလိုဒီလိုကိုချမ်းသာချမ်းသာကြပါစေ